ကျွန်တော်ကိုယ်တိုင်ကရောက်နေတာတော့ viewer 33 area ကြတော့မွန်နဲ့တနေသိပါကျွန်တော်တို့မွန်တနေသိပါခုလက်ရှိစစ်စင်ရေးလုပ်တဲ့နေရာဆိုတာ viewer 35 area ပေါ့နော်ကျွန်တော်တို့ဘိတ်ခရိုင် area မှာပါပါတယ်ဒါတော့ကျွန်တော်ကိုယ်တိုင်လည်းပဲတနေသိတိုက်သားဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းဗေဒတရားဖြစ်တဲ့အတွက်လည်းပဲခုနကပြောတဲ့ဒီစစ်စင်ရေးမှာမြို့သိမ်းတိုက်ပွဲမှာပါဝယ်တဲ့ကျွန်တော်တို့အဖွဲ့အစည်းတွေပေါ့လေကျွန်တော်တို့သိတာတော့အဲ့ဒီမှာပါတာကတော့အဖွဲ့တွေတော်တော်များပါတယ်ကျွန်တော်တို့ BPLA အဖွဲ့တွေပါတယ်KLA တပ်မလေးအဖွဲ့တွေပါတယ်ပြီးတော့ဆိုတော့ကျွန်တော်တို့ဒေသခံပကဖအဖွဲ့တွေပါတယ်PDF အဖွဲ့တွေပါတယ်တခြား EO local အဖွဲ့တွေအများကြီးပါတာပေါ့အဲ့ဒီအောက်လို့ဝိုင်းတိုက်တာပေါ့နော်ကျွန်တော်တို့မော့တောင်မြို့တိုက်သွားအဖွဲ့နည်းနည်းလေးနဲ့တိုက်တာတော့မဟုတ်ဘူးဘာဖြစ်လို့ပြောမယ်ဆိုတော့ကျွန်တော်တို့ဒီမြို့ပတ်ဝန်းကျင်မှာပေါ့နော်ကျွန်တော်တို့နေဆက်ဂိတ်နေဆက်ကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့အတွက်အဲ့ဒီမှာစစ်ကောင်စီတိုင်ရေးတွေအများကြီးရှိတယ်အများကြီးလဲကျွန်တော်တို့ဒီဂိတ်ကိုထိတ်ထားတာရှိတယ်ကျွန်တော်သတင်းမီဒီယာမှာတွေ့ရတဲ့ဟာတော့ကျွန်တော်စိတ်မကောင်းဖြစ်တဲ့ဟာမျိုးတစ်ခုတွေ့ရတယ်ဆိုလိုတာကတော့တချို့တွေကကျွန်တော်တို့ရဲ့မြေပြင်မှာရှိတဲ့တပ်တွေရဲ့အနေထားတွေစစ်ဆေးလုပ်နေတဲ့ပုံစံတွေလုပ်နေတဲ့ဟာတွေအလုံးတော်တော်များများမသိဘဲနဲ့တချို့တွေကသတင်းပေါ်မှာမိမိရဲ့ထင်ရမြင်ရလေးရှောက်တင်နေတဲ့ဟာတွေတွေ့ရဒါဒီမှာတိုက်တာ BPN နဲ့ KAU နှစ်ခုပဲတိုက်တယ်ဘောနော်ဘလို့ပေါ့ကျွန်တော်ပြောတာကတော့တော်လိုင်းရေးတစ်စုံလုံးလှုပ်တဲ့နေရာမှာKAU BPL တခုတည်းမဟုတ်ပဲနေမြေပြင်မှာရှိတဲ့ဒီပကဖတွေကျွန်တော်တို့ဒီ PDF တွေကျွန်တော်တို့ပါဖတွေကြံတဲ့ local တွေအားလုံးပါဝယ်တဲ့ဟာကျွန်တော်တို့ဖြစ်စေချင်တယ်ဘာဖြစ်လို့ဆိုတော့တော်လိုင်းရေးတစ်စုံလုံးတိုက်နေတဲ့ဟာလေဆိုတော့ဒီပုံမှာဘာလို့မြင်လဲဆိုကျွန်တော်တို့ဒီတော်လိုင်းရေးတပ်ဖွဲ့တစ်ခုနဲ့တစ်ခုကြားမှာအပြန်လည်လေးစားမှုတွေအပြန်လည်ယုံကြည်မှုတွေပြန်လည်နားလည်မှုတွေလိုအပ်သေးတယ်လို့ကျွန်တော်မြင်တယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တွေအားလုံးကဒီတော်လိုင်းရေးဟာပူပေါင်းပြီးကျွန်တော်တို့မဟာမိတ်လိုမျိုးဒါညီနောင်တပ်ဖွဲ့တပ်ရေးလိုမျိုးချစ်ချစ်လေးလေးဖွဲ့စည်းပြီးဒါစက်ကောက်စီတိုင်းမှာဖြစ်တယ်စက်ကောက်စီကတော့ဘယ်ဖွဲ့ပဲတစ်ဖွဲ့လက်တိုက်သူဂယုမဆိုင်ဘူးသူ့လည်းတစ်ဖွဲ့လက်တိုက်လို့လည်းမအောင်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့ဒီစက်ကောက်စီရဲ့တော်လာရေး၄နှစ်ကျော်၅နှစ်ကာလအတွင်းမှာဒီတိုက်လာတဲ့အထမ်းမှာကျွန်တော်တို့မဟာမိတ်ပူပေါင်း10-20ခေါ်လို့မျိုးဗျာကျွန်တော်တို့ညီနောင်သုံးဖက်ပေါက်တိုက်တာလို့ကျွန်တော်တို့အထက်ပေါ်မှာပြည်ဖက်မှာအကောင်လုံးမဟာမိတ်တပ်ပေါင်းစုတိုက်တာလို့မျိုးကျွန်တော်တို့တနေတရီတိုင်းမှာလည်းအလုံးပူပေါင်းတိုက်နေတာဟာရှိတယ်ကျွန်တော်တို့တိုက်တယ်အဓိကတော့ကျွန်တော်တို့ဒီဒါ EO လည်းကေရွယ်ဥဆောင်မှုနဲ့ပေါ့နော်ကျွန်တော်တို့တိုက်ကြတယ်အမှန်နဲ့ကျွန်တော်အောင်မြင်တယ်တိုက်နေကြတယ်ပြီးတချို့ဒေသမှာကျွန်တော်တို့ပြီးခဲ့တဲ့တလောပေါ့နော်ဒီလောင်းလုံးမှာကျွန်တော်တို့မောင်မကန်ရဲစခန်းကိုကျွန်တော်ဝင်သိတဲ့နေရာမှာကျွန်တော်ပါကြတယ်ဒဝဲဒေသခံတိုင်ရင်လိုမျိုးပေါ့နော်ကျွန်တော်တို့အဓိကသူတို့တိုင်းရသားတက်တဲ့ပါတာပေါ့နော်ဒဝဲ DAL မျိုးကျွန်တော်တို့ TPL မျိုးဒဝဲတိုင်းရသားတက်တွေပါတယ်PDF တွေပါတယ်ပကဖတွေပါတယ်ပေါ့နော်အလုံးကျွန်တော်တို့အလုံးသွားကြတာပေါ့လေအဲ့ဒီမှာလည်းပဲဒါမြို့တွင်းဘိုင်းမှာတိုက်လာတဲ့ဒါရက်စခန်းဆိုတော့မြို့နဲ့နီးနီးတိုက်တဲ့ဟာမျိုးပေါ့နော်တိုက်တတ်တယ်မော်တော်ဆိုတဲ့ဒေသမှာလည်းပဲကျွန်တော်တို့ရဲ့ဥဆောင်ပြီးကျွန်တော်တို့ပူပေါင်းပါဝယ်ပေးတဲ့ KL တပ်မလေးအဖွဲ့တွေပါတယ်ကျွန်တော်တို့လာရောက်ကူညီပေးတဲ့ BPL အဖွဲ့တွေပါတယ်မြေပြင်မှာရှိတဲ့တနေသား PDF အဖွဲ့တွေပါတယ်တနေသားပကဖအဖွဲ့တွေပါတယ်ကြတဲ့ညီနောင်မဟာမိတ်အဖွဲ့တွေလည်းအများကြီးပါကြတာပေါ့လေဆိုတော့တော့ဒီတည်းထုတ်ပြန်တဲ့နေရာမှာမိမိရဲ့တည်ကိုလူတွေကစိတ်ဝင်စားမှုတည်လေဦးမှုတွေယူပြီးတော့ဆိုတာဒါမထုတ်ပြန်ပေးဖို့ကျွန်တော်ဒေသခံတယောက်အနေနဲ့ပြောတာနော်ကျွန်တော်ဒေသခံတယောက်အနေနဲ့ပြောတယ်ကျွန်တော်တော်လိုင်းတယောက်သမားတယောက်အနေနဲ့ကျွန်တော်ပြောချင်တာကတော့အလုံးပါဝယ်တဲ့ဒီဒေါ်လာရေးတစ်စုံလုံးဖြစ်တဲ့အတွက်လည်းပဲဘယ်လိုပဲပြောအလုံးပါဝယ်ပြီးပူပေါတိုက်တယ်ဆိုတဲ့ဟာလည်းဖြစ်ရင်ပိုကောင်းတော့ဗောဗျာဘာဖြစ်မြို့တစ်ခုကိုတိုက်တယ်ဆိုတဲ့ဟာကာခဲရှိမှန်ကျွန်တော်တို့ကာဖြတ်သက်စစ်စီရေးကိုကျွန်တော်တို့မလုပ်ဘဲနဲ့ဘယ်လိုမှတိုက်လို့မရဘူးဥမာကာတယ်ဗျာလမ်းကြောင်းတက်လာတဲ့ဟာဖြတ်တယ်ဗျာဟုတ်တယ်မလားတိုက်တယ်ဗျာတိုက်တာတစ်ခုတည်းနဲ့ကျွန်တော်တို့တိုက်တယ်ဆိုတဲ့ဟာမျိုးကိုကျွန်တော်သွားလို့မရဘူးဖြတ်တောက်ရေးတွေရှိတယ်ဥမာရန်သူတက်လာလမ်းကြောင်းတွေဖြတ်တောက်ရေးတွေရှိတယ်ကျွန်တော်တို့ဖျင်းရတယ်ရန်သူစစ်ကြောင်းတွေကျွန်တော်တို့ကန်ခင်းထားရတယ်ကာရတာပေါ့နော်ကျွန်တော်တို့ကာဖြတ်တဲ့လမ်းကြောင်းမသွားဘဲနဲ့ကျွန်တော်တို့ကတိုက်တဲ့တစ်ခုတည်းကိုခေါင်းစဉ်သွားတိုက်ရင်ဖြတ်တဲ့အဖွဲတွေကာတဲ့အဖွဲတွေရဲ့စိတ်ထဲမှာဘယ်လိုခံစားရတယ်ကျွန်တော်တို့ဟုတ်တာအပြန်လည်လေးစားမှုမရှိလို့လားအပြန်လည်နားလည်မှုမရှိလို့လားအပြန်လည်ယုံကြည်မှုတွေကမရှိလို့လားဆိုတဲ့ဟာမျိုးကိုကျွန်တော်တို့တော်လိုင်းသမားချီချီရဲ့တဦးနဲ့တဦးအပေါ်မှာမဖြစ်သွားဖို့ကျွန်တော်တို့အင်မတန်သတိထားရတယ်ဒါသည်မိဘမှာရှိတဲ့တက်မှုတွေတန်းဖို့တွေအားလုံးကကျွန်တော်တို့အောက်လုံးကျွန်တော်တို့ဆိုလိုတာပေါ့နော်ကျွန်တော်တို့သတိထားမှဟာလေပေါ့တော်လိုင်းလုံးနေတာကတော့ဘာဖြစ်ဖြစ်ကျွန်တော်တို့ကဒါပကဖလောက်တာငါတို့မလေးစားလို့လေးစားစားမယူဘူးဒါတော့ PDF တွေငါတို့ view site တော့မလို့ဘူးဆိုတဲ့ဟာတဲ့စာရင်ကျွန်တော်တို့တွေအားလုံးဒီ
တော်လိုင်းရေးရဲ့အားလုံးရဲ့ဘုံရီမှတ်ချစ်ဆိုတာစစ်ကောင်စီရဲ့အဓိကဖြစ်တဲ့အတွက်ဘုံရီမှတ်ချစ်တူတဲ့အားလုံးဒီတော်လိုင်းသမားပဲဒီတော်လိုင်းသမားတွေအားလုံးကကျွန်တော်တို့ပြန်လည်လေးစားမှုတွေအပြန်လည်ယုံကြည်မှုတွေဒါထားသိတာပေါ့နော်ကျွန်တော်အဲ့လိုပဲမြင်တယ်ခုလည်းပဲကျွန်တော်တိုက်နေတယ်မှာအားလုံးကကျွန်တော်တို့အဓိကကင်းရလေဥဆောင်မှုနဲ့တိုက်တယ်အောင်မြင်တယ်ကျွန်တော်တို့လည်းအဲ့လိုမျိုးတိုက်ဖို့အတွက်လည်းကျွန်တော်တို့ကလိုလားတယ်ကောင်းတယ်ဒါ one comment တွေကျွန်တော်တော့ကောင်းတယ်ဒါတော့ကျွန်တော်တို့ထုတ်ပြန်ချက်ထဲမှာဒီဘိတ်ဒဝဲကျွန်တော်တို့ဒီခရမ်းနေပြီးထုတ်ပြန်တာဟာလည်းအင်မတန်ကောင်းတယ်ကျွန်တော်ဒါဖြစ်တဲ့ပထမတော့ကျွန်တော်တို့အလောဝါတော့အောက်မှာရှိတဲ့ရဲဘော်တွေကတော့ဟာငါတို့ PDF တွေတကယ်တိုက်ရသားနဲ့ငါတို့ပကဖတွေတိုက်ရသားနဲ့ဘာလို့မပါရတာလဲဘာကြောင့်လဲဘယ်လိုလဲဆိုတဲ့ဟာရဲဘော်တွေနဲ့တူနဲ့တူကြားမှာသူစိတ်ထဲမှာဒွေရလေးဖြစ်တာပေါ့နော်ကျွန်တော်တို့စိတ်မကောင်းမှုတွေဖြစ်တယ်ဟာငါတို့တွေအပင်မခံပြီးတော့ပုံမလေးပြောပြဒီနေရာတိုက်တာလေးတည်းမဟုတ်ဘူးကျွန်တော်တို့ကြာပြီဒီနေရာပိတ်ဆို့ထားတာကျွန်တော်တို့ဖြန့်ထားတာကာထားတာအများကြီးပဲKL တွေလည်းပါတယ်ကျွန်တော်တို့ဒီဖက်ကမဟာမိတ်တွေလည်းပါတယ်အကုန်လုံးနေတာလေးနဲ့တိုက်တဲ့ဟာမဟုတ်ဘူးဒါမှတိုက်နေတာကြာပြီကျွန်တော်တို့အချွေရွာတွေလည်းကျွန်တော်တို့ဒီသိတ်တိုးလိုမျိုးရွာတွေဆိုကုတ်ပြီးပြကြပြီကျွန်တော်တို့သိတာမကြံတော့ဘူးချိုးတွေကကျွန်တော်တို့လေကျဲလို့တကူလိုမျိုးရွာတွေเนาะကျွန်တော်တဲ့ရွာတွေကကုတ်ပြီးဗျာတိုက်နေတာခုမှတိုက်တာမဟုတ်ဘူးဒါပေမဲ့တကယ်အောင်မြင်မှုရတဲ့အချိန်ကြာရေဘလို့ပဲဖြစ်ဖြစ်ကျွန်တော်တောင်းဆိုတာလေအလုံးပေါက်ဝယ်တယ်ပေါ့နော်ကျွန်တော်တို့ပကဖတွေရော PDF တွေရောKL အဖွဲ့တွေရောအလုံး BBL အဖွဲ့တွေရောအလုံးပေါက်ဝယ်တဲ့ကျွန်တော်တို့ဒါတော်လိုင်းသမားတွေအလုံးပေါက်ဝယ်တဲ့ဟာမျိုးတော့ဒါဖြစ်သိတယ်ဆိုတဲ့ဟာကျွန်တော်သုံးသပ်ရတာပေါ့နော်ကျွန်တော်လည်းဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီထက်မကအောင်မြင်မှုတွေအများကြီးလုပ်ချင်တယ်ဒီထက်မကပို့ပြီးတော့ကျွန်တော်လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့တော်လိုင်းသမားအခြေချေတအုပ်နဲ့တအုပ်ကြားမှာအပြန်လည်လေးစားမှုတွေအပြန်လည်ယုံကြည်မှုတွေလိုအပ်တယ်လို့ကျွန်တော်နေရဒါပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျေးဇူးပါဗျဟုတ်ကဲ့ပါမောတောင်ဒေသဒါကျွန်တော်တို့ဒီမြို့သိမ်းတိုက်ပွဲပေါ့နော်အဲ့ဒီမှာကျွန်တော်တို့တနေ့တိုင်းတိုင်းမှာတော့ဒီမြို့သိမ်းထက်မှာဒါပါတော့မဦးဆုံးပေါ့နော်ဘာပဲဖြစ်ဖြစ်ဒေါ်လာကြီးတွေ့လဲဒါကောက်တဲ့လက္ခဏာဖြစ်တယ်အားလုံးလည်းကျွန်တော်တို့ဒေါ်လာကြီးတပ်ဖွဲ့တွေအားလုံးပေါ့နော်ကျွန်တော်တို့ EAO တွေရောPDF တွေရောကျွန်တော်တို့ local တွေရောကြာတဲ့မဟာမိတ်တပ်ပေါင်းစုတွေပါအားလုံးကကျွန်တော်တို့ဝမ်းသာအားရပါတယ်အဲ့ဒီဒေသကကြတော့ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီမော့တော့ဒါစီးပွားရေးဆိုပေါ့နော်ကျွန်တော်တို့တနေ့တိုင်းမှာဒီစက်ကောက်စီဒီကျွန်တော်တို့ဒီစီးပွားရေးလုပ်နေတဲ့နယ်စပ်ဂိတ်တွေကကျွန်တော်တို့ရှိပါတယ်ကျွန်တော်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီကော့တောင်းရနောင်းနယ်စပ်ဂိတ်တွေရှိမယ်ပြီးတော့ဆိုတော့ကျွန်တော်တို့မော်တာပရောဂျက်နယ်စပ်ဂိတ်တွေရှိတယ်တီခီနယ်စပ်ဂိတ်လိုမျိုးကျွန်တော်တို့ကုသလုပ်နေတဲ့နယ်စပ်ဂိတ်ရှိတယ်အဓိကဘိတ်ခရိုင်အတွက်ရာဒီနယ်စပ်ဂိတ်ကတော်တော်အချစ်ကြောက်ပြီးတော့စီးပွားရေးအတွက်လည်းတော်တော်လေးကိုဒါလှုပ်ရှားနေတဲ့ဒေသဖြစ်တယ်စီးပွားရေးအစက်ကောက်စီရဲ့ဝင်ငွေတွေလည်းဒီလမ်းကြောင်းဖြောင်းနဲ့ကျွန်တော်သွားနေတာအဲ့ဒီနယ်စပ်မြို့ဖြစ်တဲ့ဒီနယ်စပ်ဂိတ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့နယ်စပ်ထွက်ပေါက်လည်းပြောလို့ရတယ်အဲ့ဒီမှာကျွန်တော်တို့ဒီတော်လာရေးပူပေါတက်တွေကဒါတိတ်ခဲ့တာပေါ့နော်